ဝီမီဒီယာရဲ့ပပောက်ရှာရှာစီစဉ်ကနေကြိုဆိုပါရစေ။ဒီနေ့မှာတော့မိရဲ့ပရိသတ်တွေကနေပြီးတော့ဒီပပောက်ရှာရှာမိကွန်းလေးမိထားတာကိုမိရဲ့ပြန်ဖြေပေးမှာဖြစ်ပါတယ်။ရှိတော့အခုထိမရှိသေးပါဘူး။ကိုယ်တိုင်လည်းဘာလို့လဲဆိုတော့ရမ်းသိချင်နေပါလေ။အများကြီးလိုမဲ့ထင်တယ်။ချစ်သူရောမောင်လေးတို့မိသားစုတစ်ခုလုံးနဲ့ကြည်ရဖို့ပြသွားကြပါအဲ့ပြကြောက်ဖို့ကောင်းတယ်ဆိုတော့လေ။ချစ်သူလည်းမရှိသေးဘူး။အိတ်ဓာတ်လည်းကြိုက်တယ်၊စားရလည်းကြိုက်တယ်။နှစ်ခုလုံးယူပါတယ်။အိတ်ကောစားအောင်။ပေးပါရဲ့ယူမယ်ဆိုလို့ရှိရင်ယူပါလား။ကျွေးနိုင်ယူသွားပါ။စိတ်မကောက်ပါဘူး။မောင်မင်းခန့်နဲ့ကမစုံသေးရပါဘောနော်။စုံပြလို့ရှိရင်တော့ဒီဇလန်တွဲလေးတစ်ခုဖန်နေဖြစ်မှာပါလို့ဟုတ်။အမေရှိရမပြောတော့ဘူး။အဲ့လိုမျိုးဆိုတာထက်ကိုယ့်ရဲ့ဖြစ်တည်မှုအကုန်လုံးကလက်ခံမှာပဲဆိုတော့သဘောကျပါတယ် crush နေရတူရှိရင်ဘယ်လိုတုံ့ပြန်မလဲဆိုတော့ crush နေရပဲဘယ်လိုမှတုံ့ပြန်စရာတော့ကိုယ့်ဘက်ကအလိုတော့မရှိပါဘူးအမေရဲ့နာမည်ရန်မီမြင့်မူအောင်ပါအဲကျောင်းတော့မလစ်ဘူးစာချက်ရတော့ရန်ပြင်ပါတယ်စာသိမ့်ချက်ချင်းဟုတ်အချစ်ဦးချစ်ဦးဆိုတာထက်ဒီတက်ရွယ်ထီရောအဲ့လိုချစ်ခဲ့ဦးပါတယ်ရောရှိပါတယ်အဲ့လိုချစ်ဦးအိုးအဲ့လိုတော့မသိဘူးမချစ်ခဲ့ဘူးကတော့ရှိပါကိုကိုလားကိုလားမသိတော့ဘူးဒါကိုချာမိမှုတာပေါ့တောင်းတော့ကအခုချိန်ထိတော့မရှိသေးဘူးပေါ့နော်ဒါပေမဲ့လည်းနောက်ပိုင်းဒါကြိုပြောလို့မရဘူးဆိုတော့ဝိညာဉ်လည်းဝဖြစ်မှာပါနော်ဒီဒီနေ့မညာစတော့တော့2012လောက်ကစပြီးလောက်တာဆိုတော့အဲ့တုန်းကမော်ရယ်ရှိုးရယ်ရှောက်ဖူးတယ်အဲမော်ရယ်လည်းလောက်ဖူးပါတယ်ဟုတ်ပြန်မေးလိုက်မယ်နော်ထွက်ဖူးလားလို့ညောင်လုံးတော့ Facebook မှာတော့မြဲတွေ့ပါတယ်အတားအကုံတော့မသဘောကျပါအားလုံးကသူ့ရဲ့အရေးချင်းတဲ့သူဆိုအကုံတော့မသဘောကျပါတယ်ဟုတ်အခုတော့နည်းနည်းဝိတ်တက်နေရဆိုတော့တက်20ပဲဝင်ကြတော့ရှိပါတယ်အကုံရင်းနဲ့ကကြတော့ဟိုပါပေါ့ရှူတင်မှလည်းမြင်းနေစုံနေကြပြီးတော့ရိုက်ကွင်းမှလည်းရှူတင်ထင်းနေတူစားနေကြဆိုတော့အဲ့လိုမျိုးတော့မရှိပါဘူးဟုတ်အားလုံးကမစားဘူးအမြဲတမ်းအဲ့ရထားတာနဲ့မျက်နှာတွေသွားတိုက်ပြီးမှပဲစားပါတယ်ကဲတူကဲအဲ့လိုတော့မရှိသေးပါဘူးဒါပေမဲ့ main clay တွေဆိုလို့ရှိရင်လည်းဒါချစ်ပါတယ်ဟုတ်ဒါကတော့ညီမလေးပြောတဲ့ရက်ပေါ့ချစ်သူနာမည်က LMH ပေါ့လေ Yeah boy ကိုယ်ယူလည်းချစ်တယ်မောင်လေးကိုလည်းချစ်တယ်ကိုယ်ယူလည်းချစ်တယ်မောင်လေးကိုလည်းချစ်တယ်မောင်လေးကိုလည်းချစ်တယ်ကိုယ်ယူလည်းချစ်တယ်လို့တခြားမောင်လေးကိုလည်းချစ်တယ်အကုန်လုံးကိုချစ်တယ်ရှိပါတယ်စပင်တို့ထားကိုအခုနောက်မှစပင်တို့ရာပိုပြတ်သဘောကြပါတယ်မကြဘူးအစား weight မကြဘူးပေါ့နော်စားလဲစားတယ်ပြီးတော့ gym ကလည်းပြေးတော့ပြေးတာပဲဒါပေမဲ့ဟိုစားတာပုံများတော့ထင်တယ်လောက်တော့မကြပါဘူးအခုချိန်ကမသူ့ကိုမှပြန်ဟိုပါပေါ့ဖြစ်သူမထားဖို့အစီအစဉ်မရှိသေးဘူးဆိုတော့လေအားလုံးကနုပညာလောက်ဖို့ကင်ပတ်တည်းပါပဲလို့ဟုတ်ဒါတော့အမေကိုမေးကြည့်ရအောင်အမေကတော့ငွေကလေးရလာလို့ပြောတာပဲအဲ့လိုမျိုးဆိုရင်ကိုသွားကျင်နေရာကိုအဲ့လိုရောက်သွားတဲ့ပါဝါမျိုးလိုချင်တယ်ကိုစိတ်ကူးလေးစိတ်ကူးလိုက်တာနဲ့ပေါ့နော်ရောက်သွားတဲ့အမျိုးပါဝါမျိုးလိုချင်ပါတယ်လို့တပိုင်းလောက်လားစဉ်းစားလိုက်ဦးမနော်Oh, we must be down there we Pipi jaye kele Alaye si sa chain ma de yau de nga Hai we ye akho mya we song na myo pya ye le nên thế yêu thế là phố mê đông là nên đi cao ông đi và nhìn lù xây lại mang mà mà lâu này qua cái đứa chênh đi ta thế cụ ồ lâu mày đứa chênh đi bỏ nó nên lịch sử bia quá ủ lù đi chụp bia bây giờ thì á lâu lẽ mình đi ăn đi bia chế sự nhái nhái ủ chênh mà đấy được bia chênh mà đấy á lâu lẽ yên chếp bà đấy xếp ta